မင်္ဂလာမနက်ခင်းပါရှင်မြစီမား TV ရဲ့ Favorite 15ရက်နေ့မနက်7:00တိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မန္တလေးမှာဝန်ထမ်းလိုင်းကအပောင်းဝင်၄နေရောင်ဘုံပြစ်တိုက်ခိုက်ခံရတဲ့သတင်းမန္တလေးပြည်ကြီးတကော်မှာရှိတဲ့ရဲစခန်းဘုံမှန်တဲ့အကြောင်းကလေးမှာမိုးရစ်စေဝါရောင်းချသူနဲ့သုံးဆွဲသူတွေကို KPS ဖမ်းဆီးတဲ့သတင်းမြကြီးနားမြို့ပေါ်မှာပောက်ကွဲမှုဖြစ်ပွားပြီးတော့အမျိုးသား2ဦးနဲ့အမျိုးသမီး2ဦးထိခိုက်မှုရှိဟုဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဥဆောင်သတင်းအနေနဲ့မန္တလေးမှာဝန်ထမ်းလိုင်းကအပါဝင်၄နေရောင်ဘုံပြစ်တိုက်ခိုက်ခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့မှာမန္တလေးစီပင်နန်းစီတီရဲ့ဝန်ထမ်းလိုင်းကအပါဝင်စစ်ကောင်စီနဲ့ဆက်စပ်တဲ့နေရာ၄ခုဘုံပြစ်တိုက်ခိုက်ခံခဲ့ရကြောင်းသိရပါတယ်။မနေ့ကမနေ့ကအစောပိုင်းကည9နာရီခွဲအချိန်ခန့်အတွင်းမှာတိုက်ခိုက်ခံခဲ့ရတာဖြစ်ပြီးတော့မဟာအောင်မြေမြို့နယ်36လမ်း69လမ်းနဲ့လမ်း80ကျောင်းမှရှိတဲ့မန္တလေးစီပင်နန်းစီတီရဲ့ဝန်ထမ်းလိုင်းကနဲ့စစ်ကောင်စီအထောက်ပံ့ရုံအစအုံ၄ခုတိုက်ခိုက်ခံခဲ့ရခြင်းဖြစ်ပါတယ်။အခုည9နာရီခွဲလောက်ကလိုင်းကန်းကိုဘုံနဲ့ပြစ်သွားတာပါလူထိခိုက်တာမရှိပါဘူးအကောင်လုံးကအခန်းထဲပဲရှိနေချိန်မှို့လို့တော်သေးတယ်ဆိုပြီးမန္တလေးစီပင်နန်းစီတီရဲ့ဝန်ထမ်းလိုင်းကန်းဘုံပြစ်တိုက်ခိုက်ခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့သတင်းရင်းမြစ်တအူကပြောပါတယ်အဲ့ဒီတိုက်ခိုက်မှုကိုမန္တလေး People Rescue MPR မန္တလေးမြို့ပြကာကွယ်ရေးနဲ့ပြည်သူ့စေတပ်ဖွဲ့ကလှုပ်ဆောင်ခြင်းဖြစ်ကြောင်းသိရပြီးတော့စစ်တပ်ထောက်ခံပွဲပြုလုပ်ခဲ့တာကြောင့်ပညာပေးခဲ့တာဖြစ်ကြောင်း MPR ကသတင်းထုတ်ပြန်ပါတယ်။မန္တလေးမြို့မှာမနေ့ကမနက်6နာရီဝန်းကျင်ခန့်ကပြည်ကြီးတကော်မြို့နယ်62လမ်းမှာရှိတဲ့ပြည်ကြီးတကော်မြို့နယ်အစင်မြစ်ရဲစခန်းမှာ၎င်းမနက်9နာရီဝန်းကျင်ခန့်ကအမရပူရမြို့နယ်မှန်တန်းရက်ကွက်မှာရှိတဲ့မြို့နယ်လေယာမြေစီမံခန့်ခွဲရေးနဲ့မြေစီရင်ဦးစီးဌာနရှုံးမှာ၎င်းမနေ့ကည6နာရီခွဲအချိန်ကမှလည်းပသိမ်ကြီးမြို့နယ်ကြောက်မီလျှက်စစ်မန်နေဂျာရုံးမှာ၎င်းပောက်ကွဲမှုတစ်ကြိမ်စီဖြစ်ပွားခဲ့ကြောင်းသိရပြီးတော့ဘုံပြစ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့မြေတီအဖွဲ့ကလုဆောင်ကြောင်းတော့သတင်းထုတ်ပြန်ခြင်းမရှိသေးပါဘူး။ကြောက်မီ EBC ရုံနဲ့ပောက်ကွဲတဲ့အကျယ်ကြီးကြာရပြီးမိထလောင်နေတာပါ။အထက်ကလူတယောက်ပလက်လန်လဲကျနေတာကိုတွေ့ရတယ်။ဘုံပေါက်တာလို့ပဲလက်တလောကပြောနေကြတာပဲဆိုပြီးပသိမ်ကြီးမြို့နယ်ကြောက်မီလျှက်စစ်မန်နေဂျာရုံပောက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒေသခံသတင်းရင်းမြစ်ကပြောပါတယ်ရှင်။ဆက်လက်ပြီးမန္တလေးပြည်ကြီးတခုမှရှိတဲ့ရဲစခန်းဘုံမှန်တဲ့တင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးပြည်ကြီးတခုမြို့နယ်အတွင်းစစ်ကောင်စီဘက်ကရဲစခန်းတစ်ခုမနေ့ကမနက်ပိုင်းကဘုံပြစ်တိုက်ခိုက်ခံလိုက်ရကြောင်းသိရပါဗျ။မနက်9နာရီ45မိနစ်လောက်တော့ရှိမယ်ထင်တဲ့ရဲစခန်းနဲ့ပောက်ကွဲတံတစ်ချက်ကြားလိုက်ရပြီးတော့တအောက်နေတော့ပရဟိတကအတံပေးဝင်လာတယ်လဲကြားရတယ်။တရားသလောက်တော့အဆောင်စစ်သားတယောက်ထိတယ်တဲ့ဆိုပြီးရဲစခန်းအနီးမှာနေထိုင်တဲ့သူတို့ကပြောပါဗျ။62လမ်းအနီးမှာရှိတဲ့အဲ့ဒီအစင်းမြစ်ရဲစခန်းလို့ခေါ်တဲ့ရဲစခန်းကိုဘုံပြစ်တိုက်ခိုက်မှုဟုဘယ်အဖွဲ့ကလုဆောင်သွားကြောင်းတော့မသိရသေးပဲနဲ့နေ့လယ်ပိုင်းအချိန်ထိတွေ့ရတဲ့မြေခွင်းအရာတော့ရဲစခန်းအနီးဝင်းကျင်အားလုံခြုံရေးထူထပ်စွာချထားပြီးတော့အစစ်အစေးတင်းကျပ်ထားတာကိုတော့တွေ့ရပါတယ်။မန္တလေးပြည်ကြီးတော်မြို့နယ်မှာပြီးခဲ့တဲ့ဖေဖော်ဝါရီလ12ရက်နေ့ကလည်းမြို့နယ်အခွန်ဦးစီးမှုယုံလက်လုံမိုင်းနဲ့ပြစ်တွင်းတိုက်ခိုက်ခံခဲ့ရပြီးတော့အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ Blood Wolf PDF MDY အဖွဲ့နဲ့ YNO မန္တလေး PDF အဖွဲ့တို့ပူးပေါင်းလုဆောင်ခဲ့ခြင်းဖြစ်ကြောင်း Blood Wolf PDF MDY အဖွဲ့ကတင်ထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးကလေးမအမှုရဲ့စေဝါရောင်းချသူနဲ့သုံးဆွဲသူတွေကို KPS ဖမ်းဆီးရတဲ့တင်ကိုတင်ဆက်ပေးကြပါရစေ။စကိုင်းတိုင်းကလေးမြို့နယ်အတွင်းမှာအမှုရဲ့စေဝါဖြန့်ဖြူရောင်းချနေသူတွေနဲ့သုံးဆွဲသူတွေကို Fifiler 17ရက်နေ့နဲ့12ရက်နေ့တွေမှာဒေသခံကာကွယ်ရေးတပ်တွေနဲ့ပူးပေါင်းပြီးတော့ဖမ်းဆီးခဲ့တယ်လို့ကလေး Police Service KPS ကနေသိရပါရစေ။ရောင်းချသူ၄ဦးနဲ့သုံးဆွဲသူ၅ဦးစုစုပေါင်း၉ဦးကိုဖမ်းဆီးနိုင်ခဲ့တာဖြစ်ပြီးတော့သုံးဆွဲသူတွေကိုဆေးဖြတ်ပေးပြန်လည်ထူထောင်ရေးလှုပ်ပေးဖို့ဆောင်ရွက်နေတဲ့အပြင်ရောင်းချသူတွေကိုတော့ထောင်ချဖို့ပြင်ဆင်နေတယ်လို့ KPS ရဲ့တာဝန်ခံကပြောပါရစေ။ရောင်းချသူနဲ့သုံးဆွဲသူကတော့ကလေးမြို့နယ်တွေကပါပဲသုံးဆွဲတဲ့လူတွေကိုတော့အရင်သမရအဝိမြင့်လက်ထက်မှာပြင်တဲ့ပုံမှန်15ပေါ့သူကလူမှုရေးပြစ်ဒဏ်ဆေးဖြတ်ဖို့နဲ့ပြန်လည်ထူထောင်ရေးလုပ်ဖို့အတွက်ကိုဆောင်ရွက်နေပါတယ်။ရောင်းဝယ်တဲ့သူတွေအတွက်ကိုတော့ဒီဘက်မှာထောင်စနစ်လဲပတ်နေပြီဖြစ်လို့ထောင်ချဖို့လုပ်နေပါတယ်ဆိုပြီးသူကပြောပါတယ်။ကလေးပိုလစ်စာပဲ KPS အဖွဲ့ဟာအမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်ထောင်ဝင်ကြီးဌာနအောက်မှာရှိတဲ့တာဝန်ထမ်းဆောင်နေတဲ့ကလေးမြို့နယ်ပြည်သူရဲတပ်ဖွဲ့ဖြစ်ပြီးတော့ဒီဖမ်းဆီးမှုကိုတော့ KPS အပါ PDF ကလေးနှမြောင်းကြေးရွာကကအဖွဲ့နဲ့နှချောင်းကြီးရကောက်ွယ်အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့လည်းသိရပါတယ်ရှင်နောက်ဆုံးသတင်းအနေနဲ့မြကြီးနားမြို့ပေါ်မှာပောက်ကွဲမှုဖြစ်ပွားပြီးတော့အမျိုးသားနှစ်ဦးနဲ့အမျိုးသမီးတဦးထိခိုက်မှုရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်မြကြီးနားမြို့တက်ကုံစံပြလမ်းမကြီးပေါ်မှာမနေ့ကဖေဖော်ဝါရီ14ရက်နေ့ည6နာရီကျော်အချိန်ကပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးတော့အဲ့ဒီပောက်ကွဲမှုဖြစ်ပွားခဲ့တဲ့လမ်းစုံမှာစားတောက်ဆိုင်ပန်းရှင်အပါအဝင်အနီးအနားကအမျိုးသားတဦးနဲ့ဈေးဝယ်လာတဲ့အမျိုးသမီးတဦးတို့ထိခိုက်မှုရှိခဲ့ကြောင်းစုံစမ်းသိရှိရပါတယ်။လက်ရှိအချိန်မှာထိခိုက်ခဲ့တဲ့ပြည်သူ၃ဦးဟာမြကြီးနားစေယုံကြီးမှာအရေးပေါ်ကုသမှုခံယူနေရတယ်လို့လည်းသိ
ရပါတယ်။မြကြီးနားမြို့ပေါ်မှာယခုရက်ပိုင်းအတွင်းစစ်ကောင်စီတပ်ဖွဲ့တွေဟာညပိုင်းအချိန်တွေမှာတပ်နက်တွေနဲ့ရန်တမ်းပစ်ခတ်လေလဲရှိပါတယ်ရှင်။မြစီမ TV ရဲ့ဖေဖော်ဝါရီ15ရက်နေ့မနက်7:00နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။